ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ Hello အဲကိုစိုးကြီးမင်္ဂလာပါ။ဘူချားတဲ့တရင်ကကိုစိုးကြီးလိုက်ကြတယ်ကျွန်တော်ကြည့်တယ်ဆိုတော့အားတော့အားရတယ်တကယ်လည်းအားရတယ်အခုလောက်ကဲလောက်ကဲအပြတ်ချိတ်တော့မလို့ကြားရဟုတ်လားကိုစိုးကြီး။အိုးကျွန်တော်နောက်မှဖုန်းဆက်တော့မယ်နော်ကျွန်တော်လိုက်လွင့်နေလို့။အားဆက်ကိုစိုးကြီး။ကြားရမလား။အပြတ်ချိတ်တော့မယ်လေ။ဒါမှမဟုတ်စစ်တရင်နေမပြောချင်တာကျွန်တော်ဖုန်းတန်းချလိုက်တာ။ခင်ဗျားတို့စိတ်မပူနဲ့ကျွန်တော်ပြောချင်တာတက်မတော်ရှေတန်းရောက်နေတယ်တက်မတော်သားညီအကိုတွေနဲ့လုံးဂျုံရေးဂိတ်ဒီမှာတာဝန်ယူထားတဲ့တက်မတော်သားကိုညီကိုတွေကျွန်တော်ကတက်မတော်ဘယ်တော့မှသစ္စာဖောင်းမဲ့ကောင်မဟုတ်ဘူးအသွေးနဲ့အသားတွေကချစ်တာတက်မတော်မိသားစုတွေလိုင်းကမ်းမှာခင်ဗျကျွေးရထမင်းကိုခင်ဗျအာရပါရစားစားနေတာမနေ့ကအထိနော်ခင်ဗျတို့ကြားလိုက်တာစောနာအဲကြောင့်ကျွန်တော်မပြောချင်လို့နော်အေးစစ်စစ်နေပြီးတော့မှပွဲရဒါကြောင့်မလို့ကျွန်တော်လိုက်တွေကိုထုတ်နေတာဒီကောင်လေးကဒီကောင်လေးကြောက်နေတာမူဇေဘက်နေစစ်တိုင်မျိုးကိုရွှေလီစစ်ချောင်းတော့မထင်နဲ့လေမူဇေကတိုက်ပွဲတော့ဖြစ်မှာပေါ့ဗျာဖြစ်မှာเนาะเนาะအဲ့တော့အဲ့ဒီစစ်တရင်တွေကိုကျွန်တော်ကပြောမပြောချင်တော့လို့ဟုတ်လဲကျွန်တော်တို့ပြောလို့ကိုလုံးဝမရတော့ဘူးဘရိတ်ဖြစ်သွားပြီကျွန်တော်တို့ကအဲ့တော့ခင်ဗျားတို့ကစစ်တရင်သိချင်တယ်ဆိုကျွန်တော်ကဟောကျွန်တော်ကပြောချင်တာပေါ့ဥတွေရားနေတာရားနေတာဥတွေဒါပေမဲ့ကနာရသကပေါ်တစ်ခုရှိတယ်ကလာမပြီးခင်ဗမာမမြင်စေနဲ့တဲ့အဲ့ဒါကြောင့်မလို့ပြောလို့မရဘူးเนาะအခုကတို့ကအားလုံးကလှုပ်ဝက်ချက်တွေဒါတော့မှကျွန်တော်အဲ့လိုမျိုးတွေပြောလိုက်ရင်ကျွန်တော်ပြောလို့ရမှာမဟုတ် FD ကထူးကျင်တာလည်းဖြစ်မယ်ဒီဘက်ကထူးတာလည်းဒီဘက်ကနေဖျက်ချလိုက်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ကျွန်တော်ဘုရားမှာလည်းမကြုံဘူးပေါ့เนาะဒီလိုလိုက်လွင့်ရင်ねเนาะချိန်မှာကျွန်တော်ကိုသွားမှာလို့မြန်မာနိုင်ငံအလိုင်းချုံယူသွားမှာအဲ့မှာကောင်းရလို့မှဒီလိုမျိုးခြေတော်နဲ့တင်ပြီးရိုက်ပြအောင်မှာရှင်းလားမြန်မာနိုင်ငံအလွန်ခြုံပြီးတော့မှဒါတို့မြေဒါတို့ပြေဆိုပြီးတော့ဇာတိမှန်အလံနဲ့တစ်ခုလုံးအင်ကြီးပစိုးတွေအင်ကြီးတွေအတွင်းကောင်ပေါင်းပြီးတယ်မဝယ်ဘူးမြန်မာနိုင်ငံအလံ3-4တဲ့လောက်ကိုအင်ကြီးချုပ်ဝယ်ပြီးတော့ကပလိုက်အောင်မှာမှတ်ထားရတာနော်ကမှာကျွန်တော်ကလောက်ကန်ကြီးတက်ပြီးတော့သွားကမှာရှင်းလားရတယ်ဟာနဲ့လိုက်မှာလိန်နဲ့ရလိန်နဲ့လိုက်မှာမုံမေးချင်းနေဆိုင်လာတယ်ဘာမှလုံမရတော့ဘူးလို့တောင်းကျမ်းသူကဒီကောင်နေစစ်လဲပန်းနေပြီလူလဲပန်းနေပြီလက်နဲ့ခရံရိတ်ခါလဲသူတို့ပြတ်တောက်နေပြီเนาะသူတို့မကောင်းကြံတော့မယ်ပြည်သူလူထုတွေကိုဒုက္ခပေးတော့မယ်ပလိုက်ရပေါ်တာဆွဲမယ်ပတ်စံတောင်းမယ်မရရင်ဘာဖြစ်တယ်ညာဖြစ်တယ်လှုပ်တော့မှာဒီကောင်တွေကဒီကောင်တွေပြေးပေါက်မှားသွားပြေးပေါက်ဒီကောင်တွေပြေးသွားပြီဒီကောင်တွေလမ်းမရှိတော့ဘူးဒီကောင်တွေသွားဟိုးအစွန်ပြားကိုသွားအရင်တော့လိုပဲချောင်းချိုချောင်းချားမှနေဒီရမလားချောင်းချိုချောင်းချားနဲ့ဘိန်းချက်ရောဒီကောင်တွေအကုန်လုံးဘိန်းဝါတွေဘိန်းချက်တဲ့ကောင်တွေမူရစီပါမာဘီယာခိုင်းကောင်းတော်တွေ KIA တို့ဒီ TNN တွေတို့နော်ခင်ဗျာကျွန်တော်တို့လည်းပုံမသိချင်တဲ့ရှမ်းကြောင်မှာ TNN တွေဘာလို့လဲကျွန်တော်တို့အကုန်သိတယ်အဲလိုရစနေဘိန်းနေနဲ့အစစ်ကားတင်းဒီကောင်တွေမောင်းဟိုတော်တဲ့ဟိုနံပါတ်လမ်းဝဲဟာနေပြီးတော့ဝင်သွားစနေဘိန်းနေအစစ်ကားတွေမူရစီပါချက်ဖို့အစစ်တွေအဲ TNN တွေတွေလောက်တာနော်ကိုကန်ကောင်းကားဖြတ်သိမ်းလိုက်တာမှတွေ့တာပြည်သူစစ်ကောင်းကားပြည်သူစစ်နော်ဒါတရားဝင်ပြောတာနော်တရားကောင်းကားလည်းတရားဝင်သိမ်းထားတာ2019 2020မှာဖြစ်မယ်နော်ဟုတ်ပေါ့ဦး2020ခု2019ဆိုတော့ဟုတ်တယ်2019 2020လောက်မှာဖြစ်မယ်နော်တရားဝင်ဒီကောင်လေးတဲတယ်ဒီကောင်လေးကားတဲလို့မရတော့ဘာလို့လဲသိလားနောင်ချိုးမူရစ်ဂိတ်ကိုမီးဝင်ချိုးတာအဲ့ TNN တွေအဲ့ဒါ KIA တွေဒီကောင်တွေအကုန်လုံးဘိမ့်ပြင်နေနော်ဘိမ့်ပြင်လို့ပြောဖို့ပြောရမှာဒီ KIA ရကောင်တွေ TNN တွေရကောင်တွေ A ရကောင်တွေရအကုန်လုံးမူးရစေဘောခိုင်းကောင်းဆောင်တွေဘာစစ်သားမှမဟုတ်ဘူးကိုချိုးထွက်လှုပ်လှုပ်တဲ့ကောင်တွေဘာအာရခံတွေရခိုင်တိုင်းပြည်လူမျိုးတွေဘာမဟုတ်ဘူးဘာကချင်လူမျိုးတွေမဟုတ်ဘူးဘာ TNN တွေဘာကိုတိုင်းသားအတွက်တို့လက်ကခေါင်းစဉ်တက်ထားတာအောက်တန်းသားတွေဒီကောင်တွေကနော်ခဏမူရီကိတ်ကြီးနောက်ဆုံးမူရီကိတ်ကြီးကိုခဏမီးဝင်ဆိုးတာဘာလို့ဝင်ဆိုးရအောင်သူတို့မူရီကောက်ဖမ်းလို့ TNN တွေရကောင်တွေကမကျေနပ်လို့เนาะအဲ့ကောင် TNN တွေရပေါင်းတဲ့ကောင်တွေအများကြီးကျွန်တော်တကယ်ချင်းမတော်မှာရှိတယ်เนาะအဲ့လိုမူရီစေဘွားတွေမြန်မာပြည်ကိုဖျက်တာမူရီစေဘွားနဲ့ဖျက်တယ်လူမမဲအရွယ်မရောက်တဲ့ကလေးတွေကိုဘုန်းကြီးကျောင်းတွေကိုပို့တယ်တိလာရှင်လေးတွေဆရာလေးတွေကိုပို့တယ်နည်းနည်းအကောင်ကြီးသွားပြီဆိုလာပြန်ခေါ်သွားတယ်
ဘလို့ပလောင်ထဲမှာဘူကြီးစင်နေပေးတယ်အဲ့လိုမျိုးလောက်တာဒီဒီအန်အန်လေးတွေကနော်ကိုဗမာလူမျိုးကတိုင်းရင်းသားဆိုချစ်တာကြောင်းနေဆိုရင်လည်းလာတက်တာဒီကောင်တွေကပြီးဒီကောင်တွေအကုန်သိတယ်ခေစီတွင်းကြပြီးဒီကောင်တွေကမြမအစိုးရဖွင့်တဲ့ကြောင်းတက်ပြီးရင်မြမအစိုးရလုတ်တဲ့အလုတ်ကိုမလုတ်ဘူးသူတို့တီအန်အန်လေးသဘုံလက်နက်ကန်တောင်းချမ်းသူလုတ်တာဒီကောင်တွေကရှင်းလားနော်တပုံးနေအကုန်ပြန်ကြိတ်အကိုကြီးခဏလေးဆောင်းလိုက်အဲ့ဒီပြောနေမောတယ်ကျွန်တော်တို့ကအကုန်လုံးဟွာဖြစ်ပြီးသားနော်ကြိတ်မာလို့ကြိတ်မာကြိတ်မာအမုံကိုထောင်းလို့ကြေအောင်ကြိတ်ပြမှာငါလိုမှမအေးလိုတွေဂျိုးကြွားတဲ့ကောင်နေနော်အော်အဲ့တော့ဗမာတွေကမတည်ဘူးဗမာ PDF တွေကနော်အခုကြည့်အဲ့မှာအဲ့ကရင်ကျွန်တော်ကရင်ဗီဒီယိုလာပါကျွန်တော်ပြောခဲ့တယ်ဗမာ PDF တွေကိုဒီကောင်လေးဗမာလူမျိုးတွေပြန်ကျင်တယ်မပြန်ရတော့ဘူးเนาะအဲ့ပခုတ်ကူတို့စကိုင်းတို့ဘက်ကကောင်လေးအဲ့ဒီကရားမှာကျွန်တော်ဟိုတကပြောပြီးပြီမပြန်ရတော့ဘူးအဲ့ကောင်တွေကအဲ့ကောင်တွေတနက်နဲ့နောက်ကထောက်လာတာငါတို့ခိုင်းတာလို့မင်းတို့ငါတို့ခေါ်တာမဟုတ်ဘူးမင်းတို့ PDF တွေကိုမင်းတို့ဟာမင်းတို့ဆေးရနာရှင်ကိုတော်လမ်းမယ်ဆိုပြီးတော့လာတာမင်းတို့လာရတော့ငါတို့ခိုင်းတာလို့အဲမင်းတို့ဆေးရနာရှင်တော်လမ်းမှာဟောလာစစ်သားတွေတိုက်အပီဒီရီကိုရှေ့ရထားတာကခဏပီဒီရီကဘယ်သူမှမတိုက်ချင်ဘူးအဲ့ဒီကြားမှာရှင်းလားရှောက်ပြောနေတာဒီကောင်လေးနော်နော်ရှောက်ပြောတာပီဒီရီရဲ့အဲ့တိုက်မင်းတို့တို့ကစစ်တပ်ကိုပြလိုက်တယ် brain wave လောက်လာတယ်မူရစေပါကျွေးလိုက်တယ်နော်အဲ့ဒီဟိုမှာလဲကြားလွိုက်ကောင်မှာလဲအခုဖြစ်စင်ပါလဲစီဆိုင်ဖြစ်စင်ပါလဲဒီဘက်မှာလည်းဒီ DNA တွေကခြနဲ့မွေးစေးပါ PDF တွေကို PDF မတွေရော PDF တွေရောခြအခုဘာဖြစ်လဲဟာအခုတန်ဖိုးမှာဟာမင်းတို့ DNA တွေအသေးကုန်ပြီမဟုတ်လားမင်းတို့လက်နက်ကိုင်းတွေဘာလဲငါပြောပြရမလားဟမ်မင်းတို့ကောင်တွေအသက်ကြီးတဲ့ဖိုးကြီးအခုစုထားတာဟမ်မင်းတို့ဘာမှာ30လို့30လို့ဟိုခိုးလို့ဟိုလွင်ကြီးလို့ကျူရင်းတို့မှာမင်းတို့အခုလက်ဖက်တွေလက်ဖက်ဆိုတာ DNA တွေကိုပြောတာအတက်ကြီးဖိုးကြီးငါလို့မစစ်သားတဲ့45နဲ့50ဒီ50 55ဒီဘလူးငယ်တွေတေကုန်ပြီလေဟိုတလုံးလုံးအပြက်ကြိုက်တာလေတက်ကအပြက်ကြိုက်တာခမားကလည်းဂရုတ်ကျွေးထဲမှာတော့ပြက်ထွက်ကောင်းကြိုက်ပြစ်တာဒါစားစီပြအောင်ကြိုက်တာပေါ်ကနေကျွန်တော်ကအိုင်နာမှာနီနီတွေနေတာကျွန်တော်ခေါင်းပေါ်ကနေလိန်ပြန်နေရအခုကျွန်တော်ဒီနေ့သတင်းရတာအကိုတဲ့ဟို DNA တွေဘလို့ဖြစ်တာလဲမသိဘူးတဲ့ဒီတံပေါ်တို့ဒီကြောင်မဲလေးတို့ဘက်မှာဟိုအရင်တော့ကလေ PDF လူငယ်တွေတဲ့အခုကလေလက်ဖက်တွေရတဲ့ဟိုအသက်ကြီးကြီးဖိုးကြီးတွေဖြစ်သွားကြီးတဲ့တေကုန်လို့နေမှာပေါ့လို့တေတာနဲတာမဟုတ်ဘူးအဲ့ဒါလေသူတို့ကမရှုံးဘူးပဲစစ်ဘက်တွေမှာတေစစ်တပ်ကြီးပဲတေမလားဟမ်စစ်တပ်ကြီးပဲတေတယ်လို့ခဏတော့ထင်နေလို့လားစစ်တိုက်တာသူတို့မှမလိုဘူးလားအဲတန်ဖိုးကဘုံမူကြီးလားဒုတိယဘုံမူကြီးတက်အောင်မိတာနဲ့သူတို့မှအလဲလဲအကွဲအကွဲမှမာဗီဒီယိုပိုင်းနဲ့မျိုးစုံတင်လိုက်ရတာဟမ်သူတို့ရကြည့်လေသူတို့တင်မှာသူတို့စစ်တီတင်သွားတဲ့အလောင်းဘယ်တော့သူတို့တင်ဘူးလို့လဲကျွန်တော်ပြောကြည့်သားမှာခင်ဗျားတို့သိသလောက်ဒီနေ့ကျွန်တော်ဟိုမှာသတင်းရတာအဲ့ဒီသူတို့ကလက်ဖက်တွေလို့ခေါ်တာလိုက် DNA တွေကိုလက်ဖက်တွေတဲ့လက်ဖက်တွေကအသက်ကြီးကြီးစစ်သားတွေပဲရောက်လာတယ်ဟောတဲ့ဟိုလူငယ်တွေမတွေ့တော့ပြန်ဘူးတဲ့ကျွန်တော်နှစ်ခုတော့တွေးလိုက်ပါလေလူငယ်တွေကတော့သေတဲ့လူတွေသေပြီပေါ့အခုကဟိုစီတိုင်ဘက်ကိုအဲ့လိုက်ကောရှမ်းတောင်ဘက်ကို AA DNA နဲ့ MNDA တွေတက်နေတာရှမ်းတောင်ကိုရှမ်းတောင်ကိုသွားဖြတ်စည်းအောင်မှာတကောင်တွေကနော်ခင်ဗျားတို့ပြည်သူလူထုကအဲ့ဒါမှခင်ဗျားတို့ပထွေးတွေကတိုင်းရင်းသားလက်နက်ကန်ကောင်းနေဆိုရင်လည်းခင်ဗျားတို့မျိုးပြဖြစ်သွားတဲ့ချင်းကျုပ်ပြောခဲ့တယ်လေဟမ်ကျုပ်ပြောခဲ့တယ်ခင်ဗျားတို့ကတော့ဟိုဘုံမပေါ့နဲ့နော်ကျွန်တော်ပြောပြီးသားနမ်ဆန်ဟိုပုံလုံးဝမပေါ်နဲ့အဲ့ဒီနမ်ဆန်နဲ့ဟိုပုံတွေကအနည်းနဲ့အမြန်ဘယ်လိုရင်ဖြစ်မလဲမသိဘူးကျွန်တော်တခါလဲပြောပြီးသားခင်ဗျားတို့နော်နမ်ဆန်နဲ့ဟိုပုံလုံးဝမပေါ်နဲ့ခင်ဗျားတို့တို့ငြိမ်နေသွားလကားမဟုတ်ဘူးနော်အဲ့ဒါငြိမ်သွားတယ်လို့ခင်ဗျားတို့ရှောက်မလို့နဲ့ခင်ဗျားတို့ခွေးချောင်းချောင်းနေတာသဘောပေါက်လားနော်လုံးဝနမ်ဆန်နဲ့ဟိုပုံလုံးဝခင်ဗျားကြည့်နေအဲ့ဒီနှစ်ခုကအရင်ဘယ်လိုဖြစ်မလဲမသိဘူးကျွန်တော်ထင်ပြောရင်နမ်ဆန်တော်ရင်ဖြစ်သွားနိုင်တယ်။နော်ကျွန်တော်ရထားတဲ့သတင်းဆိုရင်နော်အဲ့ဘက်ကိုအခုရှမ်းတောင်တက်သွားတာအဲ့ဒီ MNDA တွေရော TNN တွေရော AA တွေရောကသွားဖြက်စီးဖို့မှာရှမ်းတောင်ကို
No, I'm a done it. Channel, they mature. Channel, I'm an animal, a piano. Pidu se boya. Loa, ma, ma, re, can. Who are pity? Tamil on a boobom, your agolo yare, pidu city. No. No. Kamaro, karima di lure, azule, kamar, karidi, de, diana, the bone, the bone, alo, a good knock, go samia. Chesu de mare, go, la man below. Tanoe, alma, a go, the bone, hide, ludia, tano, alma, la mane, de. Jesus di mana? Aku tu dapat umesa lo bapa. Ho, no. Tapi macam aku jangan cukup jual ni, aku sambil kena jual di dia jual. Kau jen, so jen. Si dia, adi dia ni, kau mian lagi ni, thana ini so jen. Bayaga, aman bayar, aman tu, kau mian tiba dulu ni. Tanya nari kiri dia, kau mian lo kiri dia ni dia, kau mian bama lu mewa, kau mian lo tanya nari ku, panen macam jen milo kanggo dalam sibu. No, kau mian lo soya ni bubang, di dalam itu sedekah ini, ojo dalam aku. ตายน่ะก็ยังทำอะไรลูกล่ะซะช่วยตายดูบ่าลูกเนาะที่อยู่จนเลยไอ้เอาสารไปเอาเองเนาะมามาตัวลูกเนาะไอ้รู้เนาะขมารู้เอามาเชิญสอบบารีบารีเนาะอากงลูกเนาะทำอะไรไปลูกล่ะซึ่งเด็กก็ยังลูกล่ะมั่วหูเนาะไหนไงยังไม่ได้ยินเนี่ยจานเนี่ยมามาตายดีอ่ะปลาละอ่ะไอ้เราเราคุณน้าเลยไปบ่กูสามีกูตบผมพี่นี่เลยส่วนเนี่ยกูเนี่ยจนเนี่ยจานมาโมดี้อ่ะไม่ใช่บ่าวเดี๋ยวนี้เชื่อเชื่อโมดี้ไม่ใช่กู ทำไมอากูเล่นอะไรเล่นอยู่กันมีรู้มาตั้งรู้โตแล้วอากูไม่เนี่ยเดินสลบอ่ะทำไมแม่กูรู้ได้ยินนานยี่กูมองมามีบาปีดูเลยอากูขันงานเนี่ยอะไรสักก็ตั้งรู้จังขันงานอะไรอากูรู้ได้ยินนานเล่นอะไรต้องยันดูตัวบุญเจ้าจวารีเปียพี่ละล่ะสุดอากูเปลี่ยนพี่เขยละเช่นเราจะน้องเปล่า